အားလုံးမင်္ဂလာပါကျွန်တော်တုတ္တဆန်ပါလူဖြစ်လာပြီဆိုရင်ဘဝဆိုတာဟာရှိလာပါပြီဘဝရှိနေပြီဆိုကြတဲ့ကဘဝရဲ့အရှုပ်ထွေးဆိုတာတွေဟာလည်းရှိလာမှာပါပဲဒီလိုဘဝရဲ့အရှုပ်ထွေးတွေကြုံလာပြီဆိုရင်ခန္ဓာရင်ရှိရှိနဲ့ဘဝကိုဖြတ်တန်းရဲဖို့ဟာအထူးလိုအပ်တယ်လို့ဘဝကိုရင်ဆိုင်ရဲတဲ့တတ္တိတွေလည်းလိုအပ်လာမှာဖြစ်ပါတယ်ဒီတော့လူတွေပြောပြောနေကြတဲ့ဘဝဆိုတာဘာလဲတတ္တိဆိုတာဘာလဲစသဖြင့်သိစရာတွေလိုအပ်လာပါပြီတကယ်တော့ဘဝဆိုတာဟာအချိန်ဖြစ်ပါတယ်လူတယောက်အသက်ကြီးလာလေလေတိုးတက်လာလေလေပညာဗဟုသုတပို့ပြီးတော့များလာလေလေဆိုတာဟာဘဝတိုးတက်မှုတစ်ခုလို့ဆိုနိုင်ပါတယ်ဒါပေမဲ့တချို့ကြတော့လေအသက်ကြီးပြီးအချိန်စီးဘူးဆိုတဲ့စကားလိုပဲအသက်သာကြီးသွားတယ်ဘာမှလည်းတိုးတက်မှုမရှိသလိုဘာဗဟုသုတမှလည်းမရှိသူတွေရှိနေတတ်ကြပါသေးတယ်ဒီလိုဘာလို့ကွာခြားကုန်ရတယ်လဲဆိုရင်အချိန်ကိုအကျိုးရှိရှိအသုံးပြုပုံချင်းမတူညီကြလို့ပါတကယ်တော့အချိန်ဟာအသက်ဖြစ်ပါတယ်အချိန်တွေကိုအလဟတ်တကုံဆုံးစေတာဟာအသက်တွေကိုအလဟတ်တဖြုံးတီးပစ်နေတာနဲ့အလားတန်တူပါတယ်ကျွန်တော်တို့အသက်တွေကြီးကြီးလာတယ်ဆိုတာဟာအချိန်တွေကုံကုံသွားခဲ့ရလို့ပါဒီလိုကုံသွားတဲ့အချိန်တွေဟာအစားပြန်ရဖို့မဖြစ်နိုင်တော့ပါဘူးတလောကမိတ်ဆွေတယောက်အီးမေးလ်ကနေပြီးတော့စာပို့ပြီးတော့မေးထားတာလေးတစ်ခုရှိပါတယ်เสียလို့ปัญญาบุพุทธะတွေเนี่ยပြည့်စုံပြီးတော့ปัญญาရက်တွေကိုตัดจ้วงกินมาတဲ့ကျွန်တော်ပြုံးမိတယ်ကျွန်တော်ဒီလောက်မตัดจ้วงมาဘူးဒီလောက်လဲปัญญาบุพุทธะမပြည့်စုံသေးပါဘူးလေ့လာစေစူးစမ်းနေစေဖြစ်ပါတယ်ကျွန်တော်လောက်မตัดသေးတဲ့သူเนี่ยရှင်တော့ကျွန်တော်ကပို့ပြီးတော့ตัดတယ်လို့တော့ရှိနေမှာပေါ့ကျွန်တော်ထဲตัดจ้วงသူတွေเนี่ยတွေ့တဲ့အခါကျွန်တော်ဟာသူတို့လောက်မตัดဖြစ်သွားနိုင်ပါတယ်ဒီအတွက်ကျွန်တော်ဟာအမြင်မပြတ်စူးစမ်းနေရပါတယ်ကျွန်တော်အသက်10နှစ်လောက်ခရဲကဂံဗီရပညာရက်တွေကိုဝါသနာပါနေပါပြီ။ဒါပေမဲ့ဟိုဆက်ဆက်ဒီဆက်ဆက်သာလေ့လာဖြစ်ပါတယ်။ဆရာနဲ့ကြကြနနမတင်ဖြစ်ပါဘူး။အသက်15နှစ်လောက်မှာမြမလောကီပညာရက်တွေကိုဆရာကြီးဦးမြရင်စီမှာကြကြနနတပည့်ခံပြီးတော့ပညာယူခဲ့ပါတယ်။ဒါပေမဲ့ကျောင်းကတစ်ဖက်ဖြစ်နေခဲ့တော့တော်တော်လေးကိုစူးစမ်းသင်ယူခဲ့ရပါတယ်။ကျွန်တော်အသက်18နှစ်ရောက်တော့ဆရာကြီးမင်းသိခါစီမှာဘေဒင်ဂံဗီရပညာရက်တွေကိုထပ်မံပြီးတော့သင်ယူခဲ့ပါတယ်။ဒါတွေကိုပြောပြနေတာကအပိုတက်တက်ကြွားကျင်လို့ပြောပြနေတာမဟုတ်ပါဘူးကျွန်တော်ဘလို့စူးစမ်းခဲ့ရတယ်ဆိုတာကိုသိစေချင်တာပါအထူးသဖြင့်လူငယ်တွေကိုအတူယူစေချင်တာပါလူငယ်တော်တော်များများကအောင်မြင်လာတဲ့သူကိုတွေ့တဲ့အခါအယံဂုံယူတတ်ပါတယ်အထင်လဲကြီးလေရှိပါတယ်ဒါပေမဲ့အဲ့ဒီအောင်မြင်အောင်စူးစမ်းခဲ့ရသူဟာဘလို့အခက်ခဲတွေကိုကြောဖြတ်ခဲ့ရတယ်ဘလောက်ထိအပင်ပန်းခံခဲ့ရတယ်ဘလောက်ထိရုန်းကန်ခဲ့ရတယ်ဆိုတာကိုတော့မသိကြတဲ့သူတွေများတယ်လို့မသိကျင်တဲ့သူတွေလည်းများပါတယ်ကျွန်တော်အနေနဲ့ငယ်စဉ်ကတည်းကယနေ့အချိန်ထိအလဟတ်အချိန်ကုန်ရတဲ့အဖြစ်မျိုးတွေကိုမနှစ်သက်ခဲ့ပါဘူးအချိန်ရရင်ရတယ်လို့အချိန်ကိုအကျိုးရှိရှိသုံးခဲ့ပါတယ်ရုပ်စွာအစုံထမင်းစားချိန်တောင်မှစောက်ကြီးဘေးချပြီးတော့ဖန်လွန်အားကြီးတဲ့အတွက်ကြောင့်မိဘတွေကတော့သတိပေးကြတာခံခဲ့ရဖို့ပါတယ်လူဖြစ်လာပြီဆိုရင်လူဟာလူချင်းအတူတူပါပဲဘသူမှခေါင်းအပူလက်ပူတွေပါမလာတတ်ပါဘူးဒါပေမဲ့လူတွေဟာအောင်မြင်မှုချင်းမတူညီတော့အောင်အချိန်တွေကပြောင်းလဲသွားတတ်ပါတယ်ဒါဟာကျွန်တော်စောစောကပြောခဲ့တဲ့အချိန်တွေကိုအကျိုးရှိရှိအသုံးပြုတတ်ခြင်းနဲ့အသုံးမပြုတတ်ခြင်းတွေရဲ့ကွာခြားချက်ပါပဲကျွန်တော်ထက်ငယ်ရွယ်တဲ့ညီငယ်တွေကိုအားပေးကြပါတယ်ယောက်ျားပဲဗျာဘာအားငယ်စရာရှိလဲတက်မရှိလက်နဲ့လှော်မယ်ဆိုတဲ့စိတ်ဓာတ်ကိုမွေးစမ်းပါအခက်ခဲဆိုတာနေရာတိုင်းမှာရှိနေတတ်တာပဲအခက်ခဲဆိုတဲ့အကောင်ကြီးကတကူတကကိုကိုရှာဖွေပြီးတော့ကိုတယောက်တည်းကိုလာပြီးဒုက္ခပေးနေတာမှမဟုတ်ပဲယောက်ျားဆိုတာတတ္တိရှိပြီးသားပဲအဲဒီလိုပြောလိုက်တော့ကျွန်တော်ရဲ့ညီမငယ်တွေကငါတို့ကြတော့ယောက်ျားလေးမှမဟုတ်ပဲတတ္တိမရှိတော့ဘူးလားလုံနေအောင်မယ်မိန်းကလေးတွေမှလည်းတတ္တိဆိုတာရှိပြီးသားပါပဲကိုဝင်ဆောင်ပြီးတော့ကလေးမွေးရတဲ့ဆိုတာတစ်ခုနဲ့တင်မိန်းကလေးတွေရဲ့တတ္တိကိုဂုံယူလို့ရနေပါပြီတတ္တိဆိုတာတကယ်တော့လှုပ်ရဲတာတာဝန်ယူရဲတာကိုပြောချင်တာပါဒီနေရာမှာဘုဒ္ဓတအဖြစ်တတ္တိနဲ့ဗျက်တိအကြောင်းကိုကွက်ကွက်ပြပြလေးပြောပြထားပါအောင်မယ်တတ္တိဆိုတာလှုပ်ရဲတာလို့ကျွန်တော်ပြောခဲ့တယ်နော်ဒီတော့ဗျက်တိဆိုတာဘာလဲဗျက်တိဆိုတာခံရဲတာတာဝန်ခံရဲတာကိုပြောတာပါလှုပ်ရဲတာနဲ့ခံရဲတာပေါ့ဒီစကားလုံးတွေကိုတော့အဓိပ္ပာယ်ကောင်းမလွဲစေချင်ပါဘူးတော်ကြာလူတစ်ယောက်ရဲ့ခေါင်းကိုရိုက်ခွဲပြီးငါဟာအင်မတန်တတ္တိရှိတဲ့အကောင်ကွာလို့ကြွေးကြော်နေမခက်ပေဘူးလားတတိနဲ့မိုက်ကန်းတာကိုရောမတွေးစေချင်ပါဘူး။ဂုံအီအချင်းချင်းလည်းမတူညီပါဘူး။
နားလည်အောင်ဥပမာပေးရရင်တော့တခါကကျောင်းစာသင်ခန်းတစ်ခုမှာမောင်မဲကနေမောင်ဖြူရဲ့စာအုပ်ပေါ်မှာခဲတံမငှားရင်မင်းနှမငှားပေးလို့လက်ကမြင်ပြီးတော့နောက်ပြောင်လိုက်ပါတယ်ဒီတော့မောင်ဖြူဟာတအားစိတ်ဆိုးသွားပြီးတော့အတန်းပိုင်ဆရာနဲ့တိုင်လိုက်ပါတယ်မောင်မဲခုလို့နောက်ပြောင်ကြောင်းကိုသိတဲ့ကျောင်းသားတချို့ကတော့ရှိပါတယ်ဒါပေမဲ့မောင်မဲကလူဆိုးတယောက်လိုပဲဆိုးသွမ်းလွန်းတဲ့အတွက်ဘသူမှဖော်ကောင်းမလုပ်ရဲပါဘူးဆရာကဘသူလုတ်တလဲလို့စစ်မေးပါတယ်ဘသူမှမဖြေတဲ့အတွက်ကြောင့်ကဲနောက်ဆုံးမေးမယ်နော်မောင်ဖြူစာအုပ်ပေါ်မှာခုလို့ရေးတဲ့သူခုံပေါ်မတ်တရက်ဆန်းပါဘသူမှမရက်ရင်တော့မောင်ဖြူအနာထိုင်နေတဲ့ကောင်အကုန်စော်ပြီနော်လို့ရာဇသံပေးလိုက်ပေမဲ့ဘသူမှမထပါဘူးတခြားသူတွေမထတာကသူတို့မှအပြစ်မလုပ်ထားကြတာပဲဘယ်ထမလဲမောင်မဲကအပြစ်လုပ်ထားပေမဲ့ဆရာကိုကြောက်တော့မထဘူးပေါ့ဆရာကထက်ခါမင်းနဲ့စိတ်မရှိသလိုဖြစ်လာတယ်မျက်နှာကြီးကလည်းဒေါသကြောင့်ညီမြန်းနေတာပဲအဲ့ဒီအချိန်မှာပဲကြောင်သားတယောက်ကဟုန်ကနေထရက်လိုက်တယ်ကျွန်တော်လောက်တာပါဆရာကြီးဆိုပြီးတော့ရင်ကော့လက်ပိုက်ပြီးတော့ဖြေလိုက်တယ်ထားလိုက်တာကမောင်နီပါမောင်နီဆိုတာမောင်မဲခုလို့စားနောက်ထားမှန်းတော့မသိရှာတဲ့ចောင်းသားတယောက်ပါဒီတော့ဆရာကမောင်နီကိုကြည့်ပြီးတော့မင်းလောက်တာမဟုတ်မှန်းငါတိတယ်မင်းပြန်ထိုင်ចံတဲ့កောင်တွေထားဆိုပြီးတော့အကုန်စော်ပါလေရောဒီမှာကျွန်တော်ပြောချင်တာကမောင်နီရဲ့တတ်တိဖြစ်ပါတယ်တကယ်တမ်းကမောင်နီဟာမောင်ဖြူစားအုပ်မှာဘာမှမရေးခဲ့တယ်လို့မောင်မဲလောက်တာကိုလည်းမသိခဲ့ရှာပါဘူးဒါမဲ့ဆရာလောက်သူရဲ့ဒေါသကိုတိနေသူပြီပြီအကုန်အရေးမခံရအောင်သူတယောက်တည်းထပြီးတော့မစီမဆိုင်အပြစ်တစ်ခုကိုခံယူလိုက်တာဖြစ်ပါတယ်ဒါကိုမသိတဲ့သူတွေကမယူရဲ့စန္ဒာလို့ထင်ကောင်းထင်နိုင်ပါတယ်မဟုတ်ပါဘူးဒါဟာတတ္တိအစ်စ်ဖြစ်ပါတယ်အားလုံးအတွက်အနစ်နာခံလိုက်တာဖြစ်ပါတယ်သူရဲကောင်းဆိုတာအဲ့လိုလူမျိုးကိုခေါ်တာပါကိုကိုကျိုးအတွက်မငယ်ဘဲနဲ့အားလုံးအတွက်စွလွတ်နှစ်နာခံပြီးတော့တာဝန်ယူရဲတဲ့စိတ်တက်တစ်ခုဖြစ်ပါတယ်လူတယောက်ဟာတာဝန်ယူစိတ်တာဝန်သိစိတ်တာဝန်ခံစိတ်တွေရှိနေဖို့အထူးအရေးကြီးပါတယ်ကျွန်တော်တို့မြန်မာလူမျိုးတွေမှာအာဏာတက်တဲ့စိတ်တွေတခုခုဆိုရင်သူတစ်ပါးပေါ်အပြစ်ပုံချတတ်တဲ့စိတ်တွေရေးသားခုအချောင်လိုက်တာတွေစတဲ့အားနည်းချက်တွေရှိနေတတ်ကြပါတယ်ဒါတွေဟာတကယ်တော့ကောင်းတဲ့စိတ်တွေမဟုတ်ပါဘူးတချို့ကတော့ပြောချင်ပြောကြပါလိမ့်မယ်အာဏာတက်တဲ့စိတ်ကိုစိတ်ထားကောင်းနေစဖြင့်မှတ်ယူနေကြပါတယ်ဒါဟာတကယ်တော့မဟုတ်ပါဘူးအာဏာတက်တဲ့စိတ်ဟာစိတ်အားငယ်တာကိုဖော်ပြတဲ့စိတ်ထက်တစ်ခုသာဖြစ်ပါတယ်မိမိစိတ်ဟာတစ်ဖက်သားအပေါ်မှာလွှမ်းမိုးနိုင်စွမ်းမရှိဘူးလို့ယူဆနိုင်ပါတယ်ပြီးတော့အလုတ်ထဲမှာဆိုကြပါစို့ကိုလှုပ်လို့မှားသွားမှန်းသိသိကြီးနဲ့အပြစ်တစ်ခုကိုဝန်မခံရဲပဲကျွန်တော်လှုပ်တာမှန်တယ်ဟိုလူကြောင့်ဒီလိုဖြစ်ရတာမဟုတ်ရင်မဖြစ်ပါဘူးဆိုပြီးတော့တစ်ဖက်လူကိုအပြစ်ပုံချတော့တာပါပဲရေးသားကိုအချောင်လိုက်ခြင်းနဲ့စိတ်ဆိုတာကလည်းမတိုးတက်မှုတွေရဲ့အခြေခံစိတ်ထားတစ်ခုဖြစ်ပါတယ်ဘာမဆိုတက်တက်တတလှုပ်ချင်တာမျိုးဘာမဆိုကိုယ့်လို့အားကမပါပဲအလကားလိုချင်တာမျိုးခေတ်စကားနဲ့ပြောရင်တော့ဂုံးစင်းနေပေါ့ဗျာတကင်ချင်းတယောက်လက်ဖက်ဆိုင်ထိုင်နေတာတွေ့တာနဲ့ပဲဟာတဲ့နေကောင်းလားဘာညာအတင်းဝင်လုံးပြီးတော့ဟေးကြားစိတ်ခွက်ဟေးတကင်ချင်းမင်းအလုပ်တွေရောအဆင်ပြေရဲ့လားဘာတွေလုပ်နေလဲညာတွေလုပ်နေလဲစဖြင့်လက်ဖက်လည်းတောက်လည်းတောက်ပြီးရောမရှင်းကျင်တော့ဘူးတစ်ဖက်လူရှင်းအောင်သူဝိလေကြောင်ပတ်နဲ့စောင့်တော့တာပဲဒါဟာဂုံးစင်းစိတ်ထားဖြစ်ပါတယ်ဒီစိတ်ထားမျိုးတွေကြောင့်မိမိရဲ့တိုးတက်မှုတွေဟာစုပ်ယုပ်ဖို့အတွက်အကြောင်းဖန်လာနိုင်ပါတယ်။ဒီတော့စိတ်အားငယ်တတ်တဲ့လူငယ်တွေကိုကျွန်တော်အကြံပြုချင်တာကလောကမှာအခက်အခဲဆိုတာနေရာတိုင်းမှာရှိနိုင်ပါတယ်။ဘယ်အရာမဆိုယာယီအခိုက်အတန့်သာဖြစ်ပါတယ်။ဒါကိုအကြောင်းမတိုက်ဆိုင်သေးတာနဲ့ပဲအရာရာကိုလက်မြောက်အရှုံးပေးခြင်းလောက်အောင်စိတ်တက်ကြနေဖို့မလိုအပ်ပါဘူး။လူတစ်ယောက်မှာစိတ်ကအရန်ရေးပါပါတယ်။စိတ်ဆောင်ရင်ဘာမှမဆိုအောင်မြင်နိုင်ပါတယ်စိတ်တက်အညွန့်ကြိုးပြီဆိုရင်တော့ဘာမှမတက်နိုင်တော့ပါဘူးလောကမှာငွေတွေဂုံတွေဒဏတွေဘာတွေပဲဖြစ်နေစမ်းပါစေပျက်စီးခြင်းတလို့ပျက်စီးနေစမ်းပါစေစိတ်တက်မပျက်စီးဖို့စိတ်တက်အညွန့်မကြိုးဖို့တော့ထူးလိုအပ်ပါတယ်စိတ်တက်ကြပြီးတော့စိတ်တက်ကပါအညွန့်ကြိုးသွားပြီဆိုရင်တော့နလန်ပြန်ထနိုင်ဖို့ဟာလုံးဝမလွယ်ကူတော့ပါဘူးစိတ်တက်သာမကြခဲ့ရင်တခြားပျက်စီးသွားတဲ့အရာတွေဟာပြန်ပြီးတော့အစားထိုးယူဆောင်နိုင်ခွင့်ဆိုတာတွေဟာဘဝမှာရှိလာမှာသိကြပါတယ်။ကဲဒီအထိနားထောင်ပေးတာကိုပဲမိတ်ဆွေကိုချီးကျူးတယ်ဗျာ။ကျွန်တော်ဗီဒီယိုကိုကြော်မကြည့်ဘဲနဲ့ဒီအထိရောက်လာခဲ့တာဆိုရင်တော့မိတ်ဆွေဟာလူတော်တယောက်ဖြစ်မဲ့အလားလာရှိသူလို့ရဲရဲကြီးကျွန်တော်ကအမှတ်ပေးပါတယ်။ဆက်ပြီးစူးစမ်းပါမိတ်ဆွေအောင်မြင်မှာပါ။ကြော်ခွကြည့်လို့ဒီအထိရောက်လာတာပါဆိုရင်တော့ကိုအကြောင်းကိုသိပြီတော့ဗျို့။
မိတ်ဆွေမှာစိတ်မရှိတာတွေစန္နာစောတာတွေပေးတဲ့အချိန်ကိုမပေးချင်တာတွေကြောကျင်ခွာကျင်တဲ့စိတ်တွေတအားများနေတယ်ဆိုတာပါပဲကိုဟာဘလို့ကြည့်ခဲ့ပြီးတော့ဘယ်အခြေအနေထိရောက်ခဲ့ကြောင်းကိုအောက်မှာမှတ်ချက်လေးတွေပြုသွားကြပါအောင်ဗျာကျွန်တော်လူတော်တွေဘယ်နှယောက်ရှိသလဲဆိုတာသိချင်လို့ပါကဲအားလုံးပဲမင်္ဂလာရှိကြပါစေဗျာ